ိုင်းကြရပြဘာလို့ပဲမင်္ဂလာပါခင်ဗျကျွန်တော်ချစ်ချင်းလုံးပစ်မှကျူးသွားရဲအပိနေပါရဲကိုကြီးရဲ့နေနေရဲ့ကိုနေနေအောင်ရေးသူပါမင်္ဂလာပါခင်ဗျကျွန်တော်တို့မချခင်ပါမျိုးလေးတို့ရဲ့ဆက်ပွဲလေးလာရမှာပါနော်โอเคคุณนีเลียวมิงลาวาဘာလဲကိုကောင်းကောင်းရေ1 2 3 4ပါဒီပွဲလေးရတော့ဈာပွဲလေးအပြောနဲ့ခြေစမ်းပွဲလေးပါ Okay ကုထဲပွဲမစားသေးပါဘူးခင်ဗျာဒါအပြောနဲ့ခြေစမ်းပွဲလေးပါခင်းကြီးလေးနော်ဟုတ်ဆက်ပွဲလေးတွေဒီလိုထပ်ပေးနေတာပါဟုတ်ဒီပွဲလေးပြီးလို့ရှင်နောက်တဲ့ဆက်ပွဲလေးတွေရှိပါတယ်ဟုတ်ကုထဲပွဲမစားသေးပါဘူးနော်ဟုတ်ကဲ့ဟုတ်ပါရဲ့ကုနေလေးအောင်ေမဲလေးရောက်လို့ရှိရင်လည်းချစ်ချင်းလုံးကွင်းကြီးကိုလာခဲ့ပါဦးလို့လက်လွဲစားဖိတ်ခေါ်ပါရဲ对吧牛里呢放车里吧啊放车好给吧这个牛里好来那个好没好困难了困难不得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 ဒီလိုစာပေကြည့်ရမယ်ဒီဘက်ကအမျိုးလေးအသေးလေးစာပေတွေကိုဒီလိုထိနေမထိနေအတချက်ကြည့်ရမယ်နော်ဒီဘက်ကလည်းကောင်းချင်းလေးကလည်းကောင်းတာပဲမျိုးလေးလည်းကောင်းတာပဲဒီဘက်ကအသေးလေးကလည်းဒီမျိုးနေရပဲဒီပွဲစဉ်လေးကတော့တော်တော်ကြည့်ကောင်းမဲ့ပွဲလေးပဲဟာဟုတ်ကဲ့ကျွန်တော်အခု live အနေထားလေးကြည့်လို့ဖြည့်ရှုလို့အဆင်ပြေကြလားမသိဘူးညီကိုတို့ရေကျွန်တော်လိုအပ်တာလေးရှိလို့ရှိရင် comment ငားတွေပြီးတော့တော့ပြပြပေးပါအောင်နော်ဟုတ်ကဲ့ဒီနေ့တွေ့တဲ့အကြောင်းလည်းပါပါတယ်ခင်ဗျာမခက်တာပါဟုတ်ကဲ့ဟုတ်ကဲ့သူအောင်ဝင်းမင်္ဂလာပါမင်္ဂလာပါခင်ဗျာဟုတ်ကဲ့ပါခင်ဗျာပြေဘူးလေးချင်းငယ်လေးလာအောင်ပါသူကလည်းဆက်ထားရတာလေဒီဘက်တစ်ဘက်ကโอเคကိုနေလေးအောင်ကျေးဇူးပါခင်ဗျโอเคပါကိုလင်းတက်အဲကိုကြီးတုံးနေမရတယ်ဟုတ်တယ်သူကလောင်းโอเคมาเลเซียนี่อาบีนี่แหละคุณนีลิ้นแท้ยีชื่อติดมาเลยครับแม่นี่ยောက်ลงชื่อเลยชื่อชินลงกวินนี่ก็ขณะนี้ชื่อก็อเลลาแกผู้ฟิกเข้าไปขณะนี้สองเนาะโอเคนะครับโอเคครับโอเคจะจะซีเลยสิ้นปีบาร์เลยเดี๋ยวซีป่าวจะสิ้นปีบาร์เลยโอเคป่ะคุณนี่ไฮป่ะมิงลาป่ะครับเนี่ย
okay ပါပန်လေးရလို့ရှိရင်ရွှေချင်းလုံးကွင်းတဲ့ကြီးကိုလေလံခဲ့ပါဦးခင်ရွှေချင်းလုံးကွင်းတဲ့ကြီးမှာပန်လိုလေးလေးနဲ့မိသားစုအေးချင်းနဲ့နားယူရင်ချင်းပွဲကိုလည်းချင်းပွဲကိုကြည့်ရှိလို့ရလို့ပန်လိုလေးမှာအေးစေးနားယူရင်အားပေးလို့ရပါရခင်ဗျ okay we need to all it okay ပါကောဆန်နူရီဒီတူအောင်ရေဟုတ်ကဲ့မင်္ဂလာပါခင်ဗျဝနီတူအောင်ရေမင်္ဂလာပါချစ်ချစ်ဟုတ်ကဲ့မင်္ဂလာပါချစ်ချစ်အခု live အနေထားလေးသင်ပြကြရဲ့လားဗျကျွန်တော်တော့ CD ပေါအောင်ဆိုတော့အနည်းဆုံးအတက်နိုင်တော့ကျွန်တော်နောက်ဆုတ်ပြီးတော့တွန်းထားပေးပါတယ်သူကြီးမင်္ဂလာပါခင်ဗျာဒီနေ့တော့လာပြုမယ်တဲ့ဝါသနာပါပါဟုတ်ကဲ့ကျွန်တော်တို့ဆွေချင်းလုံးကွင်းတဲ့ကြီးကဖိတ်ခေါ်ပါရဲသူစီဟုတ်ကဲ့လာခဲ့ပါခင်ဗျာဟုတ်ကဲ့ပါအပိအပိအလုပ်ပါလိမ့်မယ်ချင်းလုံးကလည်းအဲချစ်စီရဲ့ချင်းကွင်းမှာမစားရလို့ရှိတယ်တဲ့ရှိပါတယ်ဗျလဖေးတိုင်းမှာဆိုလို့ရှိရင်လည်းလဖေးနဲ့ပတ်သက်တဲ့တော့မျိုးစုံနောက်ပြီးကျလို့ရှိရင်အတုံမျိုးစုံနောက်ပြီးကျတော့ဒီတမေအပူရင်ကြီးမင်းလို့အလိုမျိုးဒီလိုရှိရင်အေးမျိုးစုံဟုတ်တော်တော်လေးရှိပါတယ်ခင်ဗျဟုတ်ကဲ့ကျွန်ချမင်းဦးလည်းမစားသေးဘူးလားတဲ့ဟုတ်ကဲ့မစားသေးပါဘူးဗျာဟိုတပည့်ဒါသူတို့အဲ့ဒီပြုပြုနေငယ်လေးလုံးနေပါပါဟုတ်ကဲ့ကိုချုပ်ကိုရေမင်္ဂလာပါကိုရေဟုတ်ကဲ့ပါခင်ဗျကိုဝင်းတော့နဲ့ကိုသေးလေးတို့ဘက်ကယူလို့ရသေးလားတဲ့ဟုတ်ကဲ့အဲ့ဒါဆိုလို့ဆိုရင်ဖုန်းနံပါတ်ရှိတယ်ဗျကိုရှိကိုဆက်ပေးပါလားကျွန်တော်ကလမ်းလွင်းတဲ့အပိုင်းတာဝန်ယူထားတော့လေကျွန်တော်ကအဲ့ဒါလေးကြာနားမနေလို့ပါခင်ဗျဒီလိုနိုင်ဒီနေ့၅သုံးလုံး60 60လေးကိုဆက်ကြည့်ပေးပါလားကျွန်တော်တို့ page မှာလည်းတင်ပေးထားတယ်လေဟုတ်ကဲ့ပါခင်ဗျအဲ့ကျွန်တော်ရောမျိုးလေးကတော်မျိုးလေးကတော်တော်ကောင်းတော့ဟုတ်တယ်မျိုးလေးကကောင်းပါတယ်ခင်ဗျာတော်တော်လေးကိုကောင်းပါတယ်ဟုတ်တယ်ခင်ဗျာမစားသေးပါဘူးဗျာချွတ်ချွတ်ချွတ်ကိုမင်္ဂလာပါကွေးဟုတ်ကဲ့မင်္ဂလာပါချွတ်ကွေးမျိုးလေးထိုင်ကိုလာခတ်ပါလားတဲ့ဟုတ်ကဲ့ပါခင်ဗျာကျော်ပေးပါမယ်နော်လေးရှာရဲအပိနေတဲ့ကုချွတော်ရေမင်္ဂလာပါခင်ဗျကုချွတော်ရေအားနေအပိနေတဲ့ကုချွတော်ကျွန်တော်တို့ဟုတ်ကဲ့တို့အိပ်ပြောနေရလားပြောတာလဲဗျာကုအောင်ခိုင်ဝေးအင်္ဂါနေအပိနေတဲ့သင်္ဇာဝင်းရေတဲ့မင်္ဂလာပါခင်ဗျာခုလိုအပိရဲ့အတွက်ကျေးဇူးထူးတင်ရှိပါရယ်ဟုတ်ကဲ့ကိုမင်းမရောက်သေးဘူးခင်ဗျာဟုတ်ကဲ့ပါစပါတော့ဗျာတဲ့ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ချစ်စီမင်္ဂလာပါခင်ဗျာအခုလိုကူပြောပြီးတော့ကျေးဇူးတင်ပါရယ်
ူကဒီကမြားလို့ဒီကခက်လိုက်ချင်းလုံးရောက်လာတယ်ပြည့်တယ်ပေါ့ဟုတ်ကဲ့မြို့မြတ်ဘာရဲကိုစီးရေဟုတ်ပါရဲကိုပြည့်စုံရေကိုမင်းတော်ရဲ့ပိုင်းရောက်ပါမှာနော်ရွှေကြီးရတဲ့အပိတ်တဲ့အကိုကြီးမြင်လာပါဟုတ်ပါရဲကိုအောင်တဲ့တော်ကြီးအတင်းနဲ့ပေါင်းရင်းပွဲချင်းမှာလေဟုတ်ကဲ့ပါခင်ဗျအောင်ကြီးပါလာတဲ့စုခိုင်အေးဟုတ်ကဲ့စုခိုင်အောင်ကြီးပွဲမနက်ကပါပြီးတော့ပါပြီဟုတ်ကဲ့ဆယ်နာကက်သွားပြီဘာမှမဟုတ်ဘူးကြာနှစ်သိန်းတော့ဟုတ်ကဲ့ကျောက်စရာနေအားပေးနေတဲ့ခူကျော်ဝင်းမင်္ဂလာပါတခါတခါတော့အဖင်းသိလို့ရှင်ရွှေချင်းလုံးခွင့်ရည်ကိုလိုက်လာခဲ့ဖို့ဖိတ်ခေါ်ပါရယ်ခူကျော်ဝင်းဟုတ်ကဲ့ပြကုနေလင်းအောင်ဟုတ်ကဲ့ကျွန်တော်ရှိမှာတော့မိရပုံမှန်မဲ့ခင်ဗျမလာတာကိုပြောတာပါကဲစားပါခင်ဗျာဒီစားပါပြီနော်ကောင်းပါရဲ့ကောင်းချင်းလေးဟုတ်ကဲ့ပါကုစားဝနာချူမင်္ဂလာပါမင်းကျွေးရလေးလာမယ်ဟုတ်ကဲ့ပါခင်ဗျာโอเคกูติ๋นเว้ยอ๋อได้เลยครับเนี่ยไปขอบาร์เลยดิอยู่นี่ซะไปจี้เอาเนาะเตรียมถ่องไปท่าเลยลับออกว่ะตีลีอ่ะก้องเลยทีนี้ตีลีมิวเลยมั้ยเนี่ยมะแนกเลยอ่ะตีลีอ่ะมิวเนี่ยโอเคไฟวันละทุโอเคมิงลาบาเป็นมาแล้วสรุปแมนี่มาชิซ้องเนี่ยโอเคโอเคจิตุจมาแล้วกูမျိုးกูกูเอาเองก้วยซ่าแล้วเนาะแคปชั่นก็ไม่ยีแล้วโหเปล่างะเต้นเนี่ยอะเต้นเลยบาดิเปล่าမျိုးเลยก็ตองเลยเลยบาเนาะดิก้วยเนี่ยเบี้ยเจี๊ยดิก้องมาเลยเนาะก้องเลยเปล่าก้องเลยบาไม่เต้นอ่ะพอปาวะเลยมันเต้นสิအားလုံးအောက်ထိုးရပါတော့ဟုတ်ကဲ့ရှင်းပေးထားကြကုတင်ဝင်းအောင်ကျေးဇူးတင်ပါတယ်ခင်ဗျကုတင်ဝင်းအောင်ရေကုစီတွေမင်းလာပါဗျာနော်အားလုံးမင်းလာပါဟုတ်ဟုတ်ကဲ့ခုခုမပါပါဘူးကဲဗျာလက်အော်ရဲကိုရတော့ကြည့်ကောင်းပြီဒီဘက်ကောတော့ပဲကလေးဗျာပရက်ရှာလွှဲလာတဲ့ဒုံးကြီးမှန်နေတာပဲကောင်းနေဗျာစောက်ဖျားကြီးပါဗျာဟုတ်ငွေထိုင်းငွေပဲဝမ်းလက်ပါဝမ်းလက်ပါဆာဗေချင်းတို့လက်ဝမ်းပါလက်ဝမ်းပါထိုင်းငွေအားပေးနေတဲ့ကိုယ်ကိုင်းမင်္ဂလာပါ
မျိုးလေးစပယ်ရတယ်ဗျ။ကောင်းပါလေ။ fight ထောက်ပြီးတော့ဝင်သွားတာပါ။ဝင်။ဟောပါ။ကောင်းပါလေဗျ။ဟောဟော။ကောင်းတော့ကောစပယ်ကြီးရ嘛我不要了最高的可能年龄好吧呀不是不高了不要高了那不要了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 不ဒီလေးရတယ်ဟာဒီလေးကောင်းတယ်ဒီလေးကောင်းတယ်နော်အဲဆရာလေးဆရာလေးကျွန်တော်မရှိဘူးဆရာလေးလည်းကောင်းပါတယ်မင်းတို့သားမဲကောင်လည်းမလောင်းပါဘူးဟုတ်ပါရဲ့ဆရာလေးနောက်မှလိုအပ်တဲ့အချိန်မှာနော်ဒီဟာဆိုလို့ပြောလို့ဆရာလေးကျွန်တော်တွေ့တယ်ဒီလေးလေးကလည်းကောင်းတယ်ကိုကျော်ဝေမတူပါနော်တူပါပါနော်တူပါတူပါဆက်ပြရတော့နော်ကိုစောရနေမင်္ဂလာပါဒီကွက်တဲဝဲတဲ့အောင်ကောင်းနေတယ်ကောင်းနေပြောဖိုက်ထောက်နေတယ်ရေဟိုးကောင်းတော့ဆောဆက်နေချိန်မှာโอเคကိုခိုင်းဝေးကောင်းပါတယ်ဟုတ်ကဲ့မျိုးလေးကိုအားပေးနေတယ်ဟုတ်ကဲ့မျိုးလေးအားပေးနေတယ်တဲ့မျိုးလေးကိုအားပေးနေတယ်ပရက်ရှာနေအားပေးနေတယ်ပရက်ရှာတယ်ဗျာဟုတ်အာပေးနေလေဘာလဲလို့အေးဟုတ်ကဲ့ထိုင်နေအာပေးနေတဲ့ဦးလေးတော်ဟေးမင်္ဂလာပါအေးဟုတ်ပြီမင်္ဂလာပါတခါတခါအရောက်လာခဲ့လို့ရှိရင်လည်းရှင်းရှင်းလင်းလင်းကြီးကိုလည်းလာခဲ့ပါလေဖိတ်ခေါ်ပါရစေအေးပြီးရောပြီးရောလုံးချောင်းလိုက်လွင်နေတာပဲတူရောပါနော်တူအော်ပါစပွဲလေးကတေဝဲထိုင်အောင်ပူကောင်းနေတယ်လို့ပဲတူအော်ပါတူအော်ပါပဲနော်ဆက်တလုံးကောင်းလေဗျာသေးတယ်ရှင်းမွဲတကယ်ကောင်းပါလေဒီပွဲရ3 2ပါမတက်ပါရေးဒီလေးလိုဘက်က3 2ပါဟောတယ်ကောင်းနေရပျက်စီးနေတယ်ဗျာတော့တော့မတဲတော့တမန်စားတယ်ဗျာ3 2ပါ2 3ပါဆက်ပစ်ချိန်ပါဗျာဝဲတယ်ဟိုကြီးကဝဲတယ်ဆက်ပစ်ချိန်ပါတယ်ဝဲစိုက်ကမ်းတော့ဆက်လေးဆက်လေးโอเคကွန်ဗင်းမင်းတို့ရေတကယ်ချစ်ကောင်းပါတယ်တဲဝဲထဲတော့မှပို့ပြီးတော့ကောင်းနေပါတယ်ကောင်းပါတယ်ဗျာဆက်ပစ်လေးတွေလုံးဝကောင်းတယ်ဗျာဟိုဘက်ကလည်းတရက်ခရိုဗျာချင်းနေရခွဲနေတဲ့အတိုင်းပဲခွန်းခွန်းနဲ့โอเคပါကိုချန်ကူရေလက်ဖက်တလုံးကောင်းနေရကိုစီးပြီးတော့ကမတက်သွားပါတယ်ဖူတူပါအသေးလိုဘက၄မှတ်မျိုးလေးလိုဘက၂မှတ်ပါနော်ဟုတ်ကဲ့ခမမဲကောင်လေးရေမင်္ဂလာပါဟုတ်ကဲ့သာမစ်ချင်းမှာမျိုးလေးတို့ကြောင်းလေးတို့အတွေ့ရ96ရင်းနေပါနော်ဟုတ်ကဲ့96ရင်းနေပါလာကြည့်လို့ရလို့ရှိရင်လည်းစစ်ကျွန်းလုံးခွင်းသေးကြီးကိုလာခဲ့ဖို့ဖိတ်ခေါ်ပါတယ်လာထားချင်နေတူပွဲကြီးပွဲကောင်းပါ။ဒါနဲ့တဲ့ခရိုတွေနော်မသေးခရိုတွေမပြည့်ရတာကြာပြီဆိုတော့ဒီလိုလေပြီးတော့ကပ်ရှင်ကြီးလည်းနော်ဒီကကပ်ရှင်ကြီးလည်းဘာလို့လဲဆိုတော့လိုက်လွင့်နေတာဆိုတော့ဒီကတော့အချိန်လေးမရလိုက်လို့ပါ။မင်းတဲ့မျိုးလေးနဲ့ပေါင်းနေတာ။ Okay ကိုမျိုးမင်းပေါင်းနေတဲ့ကျွန်တော်တို့အတန်းတူပဲခင်ဗျ။အခုမှ14နှစ်လောက်ရှိသေးတာ။ Okay ပတင်ဝင်းအောင်မင်္ဂလာပါ Okay ဖို့တူပါနော်
26နှစ်ဘယ်သူပြောတယ်26ရနေရမျိုးလေးចောင်းလိုက်ရတဲ့တူနဲ့42ပါဘောဘကဘာဆိုလားကပလူတော်စလို့ပြေးလေးပါနော်ဟုတ်ကဲ့ပစ်မှလည်းချင်းချထားပါလေကွေအမလေးနဲ့အလေးတော်ဆိုချင်းလက်ပစ်ဆွေချင်းလုံးကိုနေကြည့်လို့လေလာရောက်ပြီးတော့အပ်ပေးလို့ရပါတော့တကယ်လို့ဝေးခဲ့လို့ရှိရင်လည်းကျွန်တော်တို့ Facebook page like ကနေပြီးတော့လည်းအပ်ပေးလို့ရပါတယ်ခင်ဗျာပေါ်ပါတယ်ကွာလက်ပေးโอเคကိုအောင်လေးအောင်ချင်းလေးအပ်ပေးနေတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်လင်းနိုင်ကျွန်တော်ဂီတာမရှိပါဘူးကျွန်တော်ချစ်တဲ့ကောင်မလေးပဲရှိတယ်နော်အော်မာဂေါ်ရာမလို့ရှိတယ်လက်ဆက်ချောင်းလေးပွဲအော်လက်ဆက်ချောင်းကိုအချိန်လေးပွဲပေးကြပါဦးဟုတ်ကဲ့လက်ဆက်ချောင်းနေအပြည့်ရတာနော်ဟုတ်ကဲ့ဗာကြီးတို့ကြောင်းလိုက်လို့ဟုတ်တယ်အဲ့ပွဲပါခင်ဗျာနည်းနည်းပါကောင်းပါဗျာမျိုးလေးစားတဲ့34ပါ34ပါဒီဘက်ကမျိုးလေးက3မှတ်ငါတဲရူကလေးမှတ်ပါ3မှတ်လေးမှတ်ပါဟုတ်ကဲ့ခြေကြိုက်ခက်နေတော့မှမှတ်ကဟိုဘက်တစ်ဘက်တိတ်မကွာဘူးဗျ3မှတ်လေးမှတ်ပါဟုတ်ကဲ့ဟုတ်ကဲ့ကိုကျော်ဝေးတက်ပြီးမင်္ဂလာပါနာမည်ဘယ်လိုခေါ်လဲဗျဟုတ်ကဲ့ကျွန်တော်နာမည်ကိုဝေးပါခင်ဗျဟုတ်ကဲ့ကိုတင်ဝင်းအောင်96ရင်းဒီပွဲဖြစ်နေရင်ရှင်လေးပြုတ်ပေးပါရစေ7နိုင်နောက်ပိုင်းတော့တော့ပြေးကြမယ်ခင်ဗျဟုတ်တော့သူတို့ကဒီလာပြီးလို့ရှင်ရင်အပြေးသက်ထိုင်းဒီပရင်ဝေးကန်ရင်ဒီမှာစက်ပွဲလေးဒီခက်တာတော့လေဒါတဲဝဲဆိုတော့တို့စက်တဲ့နောက်ပိုင်းမှာဖြစ်မှုများပါတယ်မတက်တော့အမှတ်အပေါ်ရောက်နေဟုတ်ကဲဟော့ဖူ3ရောနော်ကျွန်တော်ဟိုဘက်ကယူပေးတာလေโอเคပါကိုလွင်မင်းတိုင်းမင်္ဂလာပါအခုလိုချမ်းပြုပေးရတဲ့ကျေးဇူးတင်ပါတယ်ကဲ3 4ပါမျိုးလေးတို့ဘက်က3မသေးတို့ဘက်က4 3 4ပါအဲ့မှာပတ်ချက်လေးပါဗျာပတ်ချက်လေးပါ4ဖြစ်တော့ပါပြီမတူပါဟိုဘက်ကတကောဆယ်ရက်ပုကလေးပါ။ဟိုပါ။ဟုတ်ပါရဲ့။ကိုတဲလည်းကောင်းပါရဲ့။ဟုတ်။ကဲဒါအသေးလေးစားပေးပြ။ကောင်းပါရဲ့။ကောင်းပါရဲ့။ကောင်းပါရဲ့။ဟုတ်ပါပါ။ဟုတ်ပါပါနော်။ဟုတ်ပါ။ရက်ကနှစ်ပိတ်ကြီးတော့တော့။ဟုတ်။ကိုငတဲ့အပင်းနေတဲ့တိုင်ဂါရေးကျေးဇူးပါ။ခုစီတူအောင်။ Okay ။မင်္ဂလာပါခုစီတူအောင်ရေ။ခုစီတူအောင်။ပြောလိုက်စားပေးထိုးလာပြော။Okay, good day, we are. We need to catch in a Yibo Shida. Okay, hello, Yamaha. Yibo, the only Yamaha, the only Yamaha, Sabe, Timbe, Yawa, the Kmya. No? No, the only Yamaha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 .โอเคเป็นผู้เมียพี่เลยเป็นมาเลยนี่โอเคมันเลยเนาะမျိုးပက်လမ်းပေါ်ကအဲမန္တလေးတောင်ရဲ့အရှိပဲမျိုးပက်လမ်းပေါ်ကကျွေးကုန်ကြီးပါဖြချင်းလုံးကုသကြီးပါပါခင်ဗျအဲလေးဒါချောင်းလေးပွဲကြီးပွဲကောင်းရှိရဲ့เนาะမန္တလေးဒီဝိုက်မျိုးလို့ချင်းလေးကျွန်တော်ဖြချင်းလုံးကုသကြီးကိုလာရောက်ပြီးတော့အပ်ပြလို့ရပါတယ်အဲပို့ပို့တာလည်းပို့တာလည်းကောင်းတယ်ဗျာမျိုးလေးရဲ့စာပေတွေနောက်လေပြန်ကြည့်ရတဲ့ငသေးရဲ့ရချက်တွေပါခလိုရချက်တွေအထက်ပြင်ဘင်ဘောကကောင်းတာမျိုးလေးတို့နေနေတယ်ဟုတ်ကဲ့ခလိုကျန်ကျွပေးတာကျွတင်ပါတယ်ဟိုမျိုးကိုကိုအောင်ရေဟုတ်တယ်ပေါချင်လေးကပွားကောင်းတယ်ဟိုဘက်ကခလိုကောင်းတယ်ပွားနဲ့ခလိုနဲ့ရှင်ပြန်မယ်ပွဲပြကောင်းပြီသေးလေးကလည်းကောင်းတယ်ဒီလေးထောက်တယ်ဘွားပုတ်တယ်ခလိုနဲ့ဘွားဘွားနဲ့ခလိုကဲဗျာ54ပါအော်စီလီဘွားကောင်းပါတယ်ကဲမျိုးလေးစာပဲကြည့်မယ်နော်ကောင်းတယ်စာပဲကွာကဲဗျာလေးရပြီကော
ချင်းလေးပါပေါချင်းလေးရဲ့ဘွားဟုတ်ကဲ့ဒီမှာဒီရောက်လာခဲ့ပါမယ်ရွှေချင်းလုံးကိုဟုတ်ကဲ့ခွန်စစ်သူအော်အေးကျွန်တော်ချူသူနေပါတယ်ရဲနေပြီးတော့ family work မှာဟုတ်ပါတယ်ပေါင်ကြီးလေးကပြန်နေပါလေအေးကောင်းတယ်ဗျာအော်အော်ဘုစပါကေဝဲတဲ့ဘူပူကောင်းပါတယ်ဗျာပြန်ပြန်မှုတွေပြင်းထန်ပါတယ်ဟိုဘက်ကောင်းတဲ့ဘက်ကောင်းကြမ်းဟုတ်အော်ဖေးနေဖေးနေပါလာနေရောပါလာမင်းနေရောဟုတ်တယ်ပေါင်ကျင်လေးကကောင်းတယ်ဗျာเนาะကျွန်တော်ဟိုက line ကြွားလို့ပါရွှေချုံပေးဝင်ကြည့်လို့ရတယ်เนาะအားလုံးပဲဟေးဟေးလာမောပါဟေး7 4ပါဗျာဟေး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 လာနေပါလာနေပါဟေးလာနေပါလာနေပါဟေးဟေးလာနေပါစာပဲချိန်မှာ47ပါဗျာ47ပါအမပါကြောင်းတယ်လေကြောင်းတယ်ကြောင်းတယ်ခုံနေလေးတော့ထားယူပါလားနောက်နေလေးဆုပ်ကြည့်လို့ခုံနေဆိုင်နောက်ဆုပ်ဆုပ်လို့ဟိုဒီမှာဒေါက်တာဆက်အောင်ဒီနေ့ဆက်အောင်ရဆုပ်ရပြီရပြီမခတ်တာလဲဆိုတော့เนาะကျွန်တော်တို့ရွှေချင်းလုံးကွင်းပါဗျာเนาะလိုင်းရင်ရှင်အပီးလို့ရတယ်เนาะဟုတ်တယ်မျိုးလေးစားပြီးပေါ့ရင်တော့မလို့စားပဲချိန်ပါဗျာဘွားရန်ကောင်းနေပါကြီးဘွားလိုပဲရန်ကောင်းနေတင်းပြရတယ်တင်းပြရကဲကဲတဲ့ဒီတော့ဟုတ်ပါစားပဲချင်းပါဗျ YouTube မှာကြည့်လို့ရတာလောဆယ် YouTube မှာတင်ပါနောက်ပိုင်းရအောင်နော်ဟုတ်တယ်မနေ့ပြန်လာခဲ့မှာဆိုရန်ကြီးတောင်ဘက်ပါနော်19လမ်းနေဝင်ရတာအဲ့ဘက်လာလေးရနော် 48 ပါစားပဲချင်းပါဗျငါတဲစားပဲပါအဲ့ချိန်မှာ84ပါဗျမန်လေးတောင်ရှေ့ပဲပါနော်ကြွဲကုန်ကြွရပါဆွချင်းလုံးကွင်းပါပါဗျနော်လက်ပြလာလို့ရတယ်94ပါ
ိုးဆိုင်ကိုပြတ်သွားပြီဗျာနော်ဖိုးလက်ပါဗျကျွန်တော်ပေးပတ်ရရင်ချစ်သူပေးရလိုင်းကြနေလို့ဗျာနော်ချွေချင်းလုံးပေးကိုဝင်လာလို့ရတယ်ဖို့ပါစားပစ်ချိန်ပါဗျစားပစ်ချိန်မှာ4လက်ပါ။ကတ်ကြည့်တော့ရောက်ပြီလားကတ်ကြည့်တော့ရောက်ပါပြီ11 4ဗျာပါဗျနောက်ပွဲရှိသေးလားတော့ဒါဆက်ပွဲတွေဆိုတော့တဲပွဲတွေမဟုတ်ဘူးเนาะရှိလားမရှိလားတော့သိကြမသိရွတ်ကျွဲဖို့ပါတတိဖို့ပါမိုးလေးစားပဲဖတ်ပေါ်တယ်ဗျမလုပ်ပါနဲ့ဗျာကျွန်တော်အစတီနဲ့ကျွန်တော်နဲ့ဝေးပါလေဗျာဖိုက်တတိပါဖိုက်ဖိုတတိပါဆဘေချိန်ပါဗျာတတိဖိုပါမင်းမနေ့ပြန်ကျွန်တော်ဆရာလာမှာပါနော်မန္တလေးကိုဟုတ်တယ်ဘာကြီးဆိုရဖိုးပွိုင်မှာပြန်နော်အားလုံးပဲ15မိနစ်4မိနစ်ပေါင်ချိန်လေးမျိုးလေးရနိုင်သွားပါတယ်ဗျတေးလေးနဲ့မတေးအောင်နော်အားလုံးကျေးဇူးတင်ပါတယ်
ားလုံးကျေးဇူးပါဗျာဆက်ပွဲလေးအရှင်ထပ်လွှင့်ပေးမယ်နော်အားလုံးပဲမင်္ဂလာပါ